တရုတ်မြန်မာနယ်စပ်ကချင်ပြည်နယ်လွယ်ကျဲမြို့ကစစ်ကောင်စီရဲ့ဌာနဆိုင်ရာရုံးတွေကိုကချင်လွတ်မြောက်ရေးတပ်မတော် KIA ကသိမ်းယူလိုက်ပါပြီ။နယ်စပ်ကုံတဲဝင်ပေါက်တစ်ခုဖြစ်တဲ့လွယ်ကျဲမြို့တဲကို KIA နဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေဟာပြီးခဲ့တဲ့ March 29ရက်နေ့ကဝင်ရောက်နေရာယူခဲ့တာပါ။လူကြီးတာတာလွယ်ကျဲစေယုံဖြစ်ပါတယ်စေယုံရဲ့အနောက်ဘက်ဂိုက်တရားကွာမှာတော့စစ်ကောင်စီတပ်စခန်းတစ်ခုရှိပေမဲ့အားလုံးဟာစခန်းကိုစွန့်ခွာထွက်ပြေးသွားကြပါပြီကိုသေးရူးတန်တန်အန်ကိုညီနောင်မမိတ်သုံးဘွဲ့ရဲ့ရှမ်းမြောက်စစ်စင်ရေး1029ကနေစလိုက်တဲ့မျိုးသိမ့်တိုက်ပွဲတွေကြောင့်အထိနာနေတဲ့စစ်ကောင်စီဟာအခုနှစ်စံပိုင်းကနေစပြီးကချင်လွတ်မြောက်ရေးတပ်မတော် KIA နဲ့ပူးပေါင်းဖွဲ့တွေရဲ့ထိုးစစ်တွေကိုပါရင်ဆိုင်ခဲ့ရတာပါ။ဘောင်းကြီးရောအေးလမ်းမကြဘောင်းမြေလာရည်တွေတွေတွေဟုတ်ကဲ့ဒီမှာမောင်းပါဘူးနော်ဘာဘာမှမလုပ်ဘူးတယ်နော်ဘောင်းနဲ့ဆက်လိုက်နေမှာအေးထားလိုက်ထားလိုက်ဘာမှမယူဘဲပြဲပါဘူးဇန်နဝါရီလစံပိုင်းတွေကစခဲ့တဲ့အဲ့ဒီထိုးစစ်တွေကြောင့်မန်ဝင်းဒေတာနဲ့မန်စီတဝိုက်ကစစ်ကောင်စီရဲ့တပ်စခန်းတွေတစ်ခုပြီးတစ်ခုလက်လွတ်ဆုံးရှုံးခဲ့ရပါတယ်။ရှောင်းဆဲရှောင်းဆဲမန်ဝင်းဖြန်တပ်ရှောင်းဆဲလို့ဒူပါရှောင်းဆဲလို့ရရှောင်းပေါင်းဝဆဲလို့ဒူပါအဲ့ဒီနောက် KIA နဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေဟာမတ်လ9ရက်နေ့မှာစစ်ရေးအရှိန်မြင့်လိုက်ပြီးလိုင်ဇာနာကပြူဝါကုန်းတွေနဲ့မြစ်ကြီးနားဗမော်ကားလန်တလျှောက်ကတော့ဖုံရန်ကုံလော်ညိုတဲ့မိုးမောက်တို့မှာရှိတဲ့တိုင်ရင်းတွေကိုတပြိုင်နက်တည်းတိုက်ခိုက်သိမ်းယူနိုင်ခဲ့ပါတယ်ခုချိန်ထိမိုးမောက်တော်ဖုံးရံနဲ့မိုးမောက်လွယ်ကျဲကားလမ်းပိုင်းကိုထိန်းချုပ်ထားနိုင်ခဲ့ပြီးနေရာတချို့မှာအုပ်ချုပ်ရေးစတင်လဲပတ်နေပြီလို့ကျန်ရင်ရဲ့ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကအခုလိုပြောပါတယ်လို့ဖြေကတော့မိုးမောက်နာကဟိုကြောက်စခန်းကိုတင်လိုက်တယ်အဲ့ဒီအထိကတော့အဲကျော်တို့ထိုင်နေပါပြီကိုတော့ကျော်တို့အဲထင်းချုပ်လို့အဲရတဲ့နေသားတော့ရှိပါတယ်ဒီလိုလိုထုတ်ဒီသားရဲ့လာရဲ့ဒီကုစီစစ်စစ်မှုတရားတော့မလွတ်မြတ်သေးပါဘူးမရှိသေးပါဘူးအဲအလုံးကတော့တတိယကားနဲ့ပဲအနေကြတာဟူတန်ကောင်ဟူတန်ကောင်ဟူတန်ကောင်ကောက်ခဲဒီကောင်ရဲ့လာဝတဲ့လာတဲ့ကူမပဲနေရတော့ပေးနေရနေနေဒီလူမျိုးနေရာမှာပဲလက်နေရဟူတန်ကောင်နာနာကြီးတွေကမရှိတော့ဘူးနော်ဘာမှမရှိတာကိုတည်သွားပြီကရင်နဲ့ပူပေါင်းတပ်ဖွဲ့တွေတင်ယူခဲ့တဲ့တပ်စခန်း60ကျော်တဲကမိုးမောက်လွယ်ကျဲကားလမ်းပေါ်မှာနှစ်ပေါင်း60ကျော်ကြာတပ်ဆွဲထားခဲ့တဲ့တမိုင်းဝင်စိန်လုံးဘူဟာနဲ့နှစ်ပေါင်း40နီးပါးတပ်ဆွဲခဲ့တဲ့ရောယုံဘူဟာတို့ဟာနာမည်ကျော်တပ်စခန်းတွေဖြစ်ပါတယ်အလာကြီးတန်ငါမြအပါရှပ်ပြန်လာရှိအေးအေးမိုင်းမိုင်ခါဖက်စမီအော ရောယုံဘူဟာနဲ့အနီးပတ်ဝန်းကျင်ကတပ်စခန်းတွေကိုမတ်လ29ရက်နေ့က KIA နဲ့ပူးပေါင်းတပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ပြီးအဲ့ဒီနေ့ဟာနေပြည်တော်မှာကျင်းပနေတဲ့စစ်ကောင်စီရဲ့89နှစ်မြောက်တပ်မတော်နေ့စေပြခန္ဓာပြုလုပ်နေခြင်းလည်းဖြစ်ပါတယ်တပ်ပေါ်အော်ချာအနာသိမ့်ပြီးဆစ်ရှုပ်နေတဲ့စစ်ကောင်းဆောင်ကတော့အခုလိုတပ်စခန်းတွေနဲ့နယ်မြေတွေဆုံးရှုံးခဲ့ရတာနဲ့ပတ်သက်ပြီးတော်လိုင်းအင်အားစုတွေဟာအလွန်မိုက်မဲတဲ့လောက်ရကိုလှုပ်ဆောင်နေတာဖြစ်တယ်လို့ဆိုပါတယ်။ချင်းပြည်နယ်မြောက်ပိုင်းကချင်းပြည်နယ်ရခိုင်ပြည်နယ်နဲ့နေရဒေသအချို့မှာဖြစ်ပွားနေတဲ့ဖြစ်ရပ်တွေကတက်တည်ခံလေနဲ့ရှိနေတယ်။ဒီမိုကရေစီနဲ့အညီဆောင်ရွက်နိုင်တာကိုအရမနီနဲ့ပြုလုပ်တာကြောင့်
ဒေသခံများရဲ့အကျိုးစီးပွားပျက်စီးတာကျောင်းတွေအရွယ်ကလေးများပညာသင်ကြားခွင့်ဆုံးရှုံးတာပဲခံစားရတဲ့အတွက်အင်မတန်မိုက်မဲတဲ့လူရလူပြောကြလို့တယ်ဒါကြောင့်တမ်းမတော်မြန်မာနိုင်ငံရဲတပ်ဖွဲ့နဲ့ပြည်သူ့စစ်အဖွဲ့တွေအပါအဝင်ဒုံကျွတ်တပ်ဖွဲ့ဝင်တွေနေနဲ့ပြည်သူလူထုနဲ့လက်တူလက်တွဲပြီးဒီညီအေးချမ်းမှုပြပြခဲ့တဲ့ဒေသများကိုလည်းဒီညီအေးချမ်းမှုပြန်လည်ရရှိအောင်တရားဥပဒေနဲ့အညီထိထိရရောက်ဆောင်ရွက်သွားရမယ်你看都不清都山都山庙都都是如今的这也可以也清都本来也漏来了所以安娜清真的替你看的话吧呢都没有过对就本来也漏来了还让我读了江泰的会都安娜基的会都不麻痹过的秋葵的会都ပြီးခဲ့တဲ့88နှစ်မြောက်စီးပြခန္ဓာစစ်ကောင်းဆောင်ရဲ့မိန်ကုံးမှာလဲတိုင်းရင်းသားလက်နက်ကိုင်တွေကိုအမြစ်ပြတ်ချေမှုန်းသွားမယ်လို့ကြုံဝါခဲ့ပူပါတယ်။ NUG နဲ့အကြမ်းဖက်အဖွဲ့အစည်းတွေ၎င်းတို့ကိုပတ်ပိုးနေတဲ့ EU အဖွဲ့အစည်းတွေကိုပြက်ပြက်သားသားရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားလိုတယ်။စစ်ကောင်းဆောင်ဟာအဲ့ဒီလိုကြုံဝါပြီးတဲ့နောက်စီးရပြတ်မှန်မဟုတ်တဲ့စစ်ဘေးရှောင်စခန်းတွေဘာသာရေးအဆောက်အဦတွေကျောင်းတွေဆေးရုံတွေကိုပြစ်မှတ်ထားပုံကျဲတိုက်ခိုက်လာခဲ့ပါတယ်။သူကအကျံဖက်နေတာ။ဒါပေမဲ့သူကဂျန်နယ်လူတွေကိုအကျံဖက်တယ်လို့သူကဆွဆွဲနေ။ဘယ်ပေးချဲမဲ့မိချူတယ်။ဘယ်ပေးချဲဘယ်ပေးချဲမဲ့မိချူတယ်။ဘယ်ဘလို့ကျဲမလဲ။သွားပြီဘုရားကျောင်းထိသွားပြီကျွန်တော်ပြောတဲ့အတိုင်းပဲ။ဘုရားကျောင်းထိသွားပြီ။哦哈够迷惑够别打我说啊三天江里湖一家拍摄的个脸呢蹦起来了撇到了蹦进去吧蹦上不老边的鸡的别心目不老鸡嘛来说了就能生下来蹦进去吧那明天你呢明天你有的吗对吧不老屁那得进去撇到了不老边上的蹦进呢三天江湖接业的来说了没得好吧，那我别洗发嘞，啥子娘子？我别洗啥那里乱哈嘞。第一道对面嘛，那个西北个，过年年那阵苗都苗撇的，没事苗过来，龙啊、老老松松他的路，下路苗个打开那哈嘞，人那吃娘看个家娃喂。起来啦！你说了面了呀？呀，快！哎，俺来就到那里的，你别敢把我跟那个，那个我面会跟那个，你都那个我，阿哥吃那个，别生气嘞，你都我爸爸不能不，哎，那，那个我爸不呢？没把你那可怜的哦。မြန်မာနိုင်ငံမြောက်ပိုင်းရှမ်းမြောက်နယ်ကချင်စစ်မြေနာပြည်နယ်မှာဆစ်ရှုပ်နေတဲ့အာနာသိန်းစစ်ကောင်စီရဲ့တပ်တွေဟာမြန်မာနိုင်ငံအနောက်ဘက်ကရခိုင်ပြည်နယ်မှာလဲအလံဖြူထောင်ချီတက်ပြီးရခိုင်တပ်တော် AAC မှာတရင်လိုက်လက်နက်ချကုန်ပါပြီချင်းပြည်နယ်ကိုရိတ်ခါနဲ့စစ်တီအင်အားဖြည့်ဖို့ထွက်ခွာလာတဲ့စစ်ကောင်စီရဲနဲ့ဟာလေအညာဒေသကတော်လိုင်းအင်အားစုတွေရဲ့ဆွဲမိုင်းတွေရော့ဘုံတွေကြောင့်ဖျူဖျဲဖြစ်ကြရပြန်ပါပြီ။တောင်းပြီ၊တောင်းပြီ၊တောင်းပြီ။ဆစ်ရှုံးနေတဲ့စစ်ကောင်စီတပ်တွေဟာနယ်စပ်ဒေသကရှေ့တန်းစခန်းတွေကိုစွန့်ခွာပြီးခံစစ်ပြင်နေတဲ့အနေအထားဖြစ်တယ်လို့စီဒီအမ်ဘူကြီးနတ်သားကသုံးသပ်ပါတယ်။ဒါ120ရင်းအကြီး။ဟာပြင်းတယ်ကျွန်တော်တို့ဟိုစစ်တပ်ကစီးသုံးစီးရှိတယ်ဗျာမြန်မာပြည်မှာဟိုအတွင်းအလဲအပြင်ပေါ့နော်ကျွန်တော်ရဲ့နိုင်ငံနယ်နိမိတ်ပေါ့နယ်စပ်တွေအားလုံးအပြင်လို့ရေဘူးရသတ်မှတ်လို့ရတယ်ပြီးတဲ့ခါကျရင်အတွင်းစီးပေါ့အတွင်းစီးဆိုတာဒီရန်ကုန်မှန်းလေးနေပြီးတော့ပြုံးလွင်ဒီဟာဒီကျွန်တော်တို့အတွင်းစီးလို့သတ်မှတ်လို့ရတယ်ကျန်တဲ့ဟာကတော့အလဲပိုင်းဟိုဂျားပေါ့နော်ဟိုဂျားကန်နယ်ပေါ့ဒီသုံးခုမှာအပြင်းစီးစပြူပြီလို့ပြောလို့ရတယ်။အေးဝီလာတွေခရင်းအဝဲကညောင်းလောက်တော့အေးဝီလာကညောင်းလား
ထိုင်းမြန်မာနယ်စပ်ဖြစ်တဲ့ကရင်ပြည်နယ်မြောက်ရီနာကတင်ကန်းညီနောင်မှာစစ်ကောင်စီရဲ့ရှေ့တောင်တိုင်းလက်အောက်ခံစစ်ဗျူဟာခြေချစခန်းတွေကိုကရင်မျိုးသားလူမျိုးရေးတပ်မတော်ခေအန်အယ်လီနဲ့တော်လိုင်းပူပေါင်းတပ်ဖွဲ့ဝင်တွေဝင်ရောက်တိုက်ခိုက်သိမ်းပိုက်လိုက်ပါပြီ။ဒီကနေ့ကခေါ်ဖို့မနေ့တော့ခေါ်တရားလို့ရှိပြီသေးတာတော့ခရမကုန်သေးဘူး။စစ်ကောင်စီတပ်ဖွဲ့ဝင်900နီးပါးန
样看来家了吧？现在下开了。别叫我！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 来来下楼！来来下楼！下楼！下楼！别打幺二嘛，别呜！阿那等来的就是片，一里面那楼嘛，生意外面是小内的，是干些哈。都罗阿那打熟悉的不？你妈比如这些龙，师傅们他们呢，屋里别谈比，打打的的啥的，手上的把比。第手上他的打打的的个，现在撇起嘛啥的，都表面了，是干啥嘛，说白的。第六六上下节，第个月节哈，昨天我没到一单位批的，昨天我一头毛过，搞我烧香也转批的，搞我一下我太了，没得垃圾嘛批批，阿弟搞的先，那个那第二一家人呢，第二部的树木一路转，六上的六上他家的过来，这是比这先，再来上到嘛批交，标价路的。阿那等施工上下，靠有树上路也拉没，得打得的呢。松松多的年米的股，变来等于我一月差了吧？今天利润为嘛偏要回家里了吧？为钱，如果嘛这这股多你了呗，按闹按熬的。大伯妹嘞，阿那等是刚岁多，怎么没听见呢？六月六月的哈，俺们也吃皮肉呀，股想皮家呀，爸比。哦，俺都爱做饭吃着。都爱出来搞玩，下步没见着。这爱那么细哟，是吗？这刚是李长官的内人碰见了，就加别西边苗别多的，可能比那苗里那个，等下你那个留那爱你吧。把他搞没？你爱哦？他老没见着。俺们去哟，这边的大表。